မင်္ဂလာပါကလေးလေးတို့ရေဒီချိန်တိုင်းကကလေးလေးတို့တွေကိုဒီနေ့လူမှုရေးဘာသာရပ်ကိုသင်ကြားမှာဖြစ်ပါတယ်เนาะကလေးလေးတို့ဒီနေ့သင်ယူရမယ့်သင်ခန်းစာကောင်းစင်လေးကတော့ဇီးပြူကျွန်ကျေးရွာကိုဆက်လေ့လာကြည့်ကြရအောင်ဆိုတဲ့သင်ခန်းစာလေးကိုသင်ယူရမှာဖြစ်တယ်เนาะရှေ့တစ်ပတ်တွေတော့ဟာအပိုင်းတွေကကလေးလေးတို့ကဇီးပြူကျွန်ကျေးရွာကိုအထိုင်လျောက်လေ့လာခဲ့ပြီးပြီเนาะဒီနေ့ဇီးပြူကျွန်ကျေးရွာကိုဘာတွေထပ်ရှိသေးလဲဆိုတာကိုဇီးပြူကျွန်ကျေးရွာမှာဘာတွေထပ်ရှိသေးလဲဆိုတာကိုဆက်ပြီးတော့လေ့လာကြည့်ကြမယ်เนาะဇီးပြူကျွန်ကျေးရွာကခြေလိုက်ကရှေ့တစ်ပတ်တုန်းကပြောခဲ့တယ်လေဇီးပြူကျွန်ကျေးရွာဟာ AR တိုင်းဒေသကြီးညောင်ဒုံမြို့နယ်အတွင်းမှာတည်ရှိတယ်ဆိုတဲ့ဟာကိုပြောခဲ့တယ်เนาะကျေးရွာရဲ့အရှေ့မြောက်ဘက်မှာဆိုလို့ရှိရင်ပန်းလိုက်မြကြီးရှိတယ်ရွာထဲကိုရေမဝင်အောင်ဆိုပြီးတော့ရေခါတာတွေနဲ့ကာယံထားတယ်အဲ့ဒီကာယံထားတဲ့ရေခါတာတွေပေါ်မှာရေခါတာပေါ်မှာเนาะရေခါတာပေါ်မှာရန်ကုန်ပသိမ်အဝေးပြေးကားလမ်းမကြီးကိုထောက်လုပ်ထားတယ်အဝေးပြေးလမ်းမနဲ့ပတ်လိုက်မြင့်အကြားမှာရှိတဲ့နေရာကဘာဖြစ်လဲဆိုလို့ရှိရင်မြေရေဝင်လေးရှိတယ်ဟုတ်တယ်เนาะမြေပုံထဲမှာဆိုလို့ရှိရင်ဒီနေရာလေးပေါ့ဟုတ်ပြီเนาะကလေးလေးတို့ဒီနေရာလေးအဲ့တော့အဲ့ဒီနေရာလေးဟာမြေရေဝင်လေးရှိတဲ့အတွက်ကြောင့်မို့လို့လူနည်းစုတွေပဲနေထိုင်ကြတယ်ဆိုတဲ့အကြောင်းကိုပြောပြခဲ့ပြီးပြီเนาะအဲ့တော့ဇီးပြူကျွန်ကျေးရွာဟာလေစုစုပေါင်းအိမ်တော်စုပေါင်းဟာဘယ်လောက်ရှိလဲဆိုလို့ရှိရင်900ခန်းရှိပြီးတော့နေထိုင်သူဥယျာဉ်ဟာ2000ခန်းရှိပါတယ်เนาะကလေးလေးတို့များသောအဖြစ်ကတော့ဟိုအိုးကရင်လူမျိုးတွေနေထိုင်ကြပြီးတော့ဗုဒ္ဓဘာသာနဲ့ခရစ်ယာန်ဘာသာကိုကိုးကွယ်ကြတယ်ဆိုတဲ့အကြောင်းကိုဒီချိန်လိုက်ကရှေးတစ်ပတ်သင်ခန်းစာတွေမှာတော့ကလေးလေးတို့ကိုပြောပြခဲ့ပြီးပြီเนาะကဲအဲ့ဒါဆိုလို့ရှိရင်ဒီတစ်ပတ်သင်ခန်းစာကတော့ဘာတွေဆက်ပြီးတော့ဇီးပြူကျွန်ကျေးရွာမှာရှိမလဲဆိုတာကိုဆက်ပြီးတော့လေ့လာကြည့်မယ်နော်ကလေးလေးတို့ဒီမှာလေခြေထိုက်တို့ကရှိမှာတော့ရေကာတာတွေအဝေးပြေးလမ်းမကြီးတွေအကြောင်းနေမြစ်တွေအကြောင်းနေလေ့လာခဲ့ပြီးပြီနော်အိမ်နေရာဆိုလို့ရှိရင်ဒီနေရာတွေဟာလူနေနေတယ်ဒီဘက်မှာဆိုလို့ရှိရင်အိမ်ခြေစိတ်တယ်လူကြီးရွာစုမှာဆိုလို့ရှိရင်ဒီဘက်မှာအိမ်ခြေစိတ်စိတ်တွေများတယ်ဆိုတာကိုတွေ့ခဲ့တယ်ဒီအဲ့ဒီတွေကနေပြီးတော့မှအဲဒီမှာဒီနေရာလေးကိုတွေ့တာကလေးလေးတို့ဒီနေရာလေးကိုတွေ့ရနော်အဲ့ဒီနေရာလေးဟာလေဗန်နေရာလေးလေဆိုတော့ဇီးပြူကျွန်းကျွာမှာရှိတယ်ပေါ့နော်တီတိမင်္ဂလာဖုံးတော်ကြီးကျောင်းပါလေတဲ့ရန်ကုန်ပသိမ်အဝေးပြေးလမ်းမကြီးရဲ့တောင်ဘက်မှာရှိပါတယ်တဲ့ဒါကရန်ကုန်ပသိမ်အဝေးပြေးလမ်းမကြီးပါဟုတ်ပြီနော်ဒီမှာဒီချေတိုင်းကလေးလေးတို့ကိုအယောင်နဲ့ပြောပြမယ်နော်အဲ့တော့ရန်ကုန်ပသိမ်အဝေးပြေးကားလမ်းမကြီးဟာဒါကြီးပါဟုတ်ဒီမှာဒီချေတိုင်းအယောင်ချဲထားတဲ့နေရာဟုတ်ပြီနော်ဒါကရန်ကုန်ပသိမ်အဝေးပြေးလမ်းမကြီးဟုတ်ပြီနော်အဲ့တော့အဲ့ရန်ကုန်ပသိမ်အဝေးပြေးလမ်းမကြီးရဲ့ဘယ်ဘက်မှာရှိရဲ့လို့ပြောတာတော့တောင်ဘက်မှာရှိတယ်ဟုတ်ပြီနော်တောင်ဘက်မှာရှိတဲ့နေရာကဘယ်ရတော့ရန်ကုန်ပသိမ်အဝေးပြေးလမ်းမကြီးရဲ့တောင်ဘက်မှာတီတိမင်္ဂလာဖုံးတော်ကြီးကျောင်းရှိပါတယ်အဲ့တော့အဲ့ဒီဖုံးတော်ကြီးကျောင်းအတွင်းထဲမှာလေတပ်ဘက်ညူတပ်ဘက်ညူဆိုတဲ့ဗုဒ္ဓဆီလီတော့ဟာဘာလို့တပ်ပဲကားစွာတရှိပါတယ်တဲ့အဲ့တော့ဗုဒ္ဓဇေတိတော်တစုရှိတယ်ဆိုတဲ့အကြောင်းကိုမှတ်ထားပြပါနော်ကလေးလေးတို့ကဟုတ်ပြီနော်ဒီမှာနော်ကလေးလေးတို့ဒါဒီချိန်တိုင်းဝိုင်းပြရတဲ့နေရာအဲ့တော့ဖုံးတော်ကြီးအကြောင်းရှိတယ်ဆိုတာအခုသိပါ哦ရွာထဲမှာဒါဆိုလို့ရှိရင်ဖုံးတော်ကြီးအကြောင်းလည်းရှိတယ်ရှေ့တစ်ဘက်တော့ကတော့ဘူလာတန်းအကြောင်းလည်းရှိတယ်ဆိုတဲ့အကြောင်းတော့ဒီလိုက်ကအနေချင်းလေးပြောပြခဲ့ဦးရယ်နော်ကလေးလေးတို့ကိုအခုအဲ့ဒါဆိုရင်ဇီးပြူကျွန်းကျေးရွာမှာဆိုလို့ရှိလို့ရှိရင်ဗုဒ္ဓဇေတိတော်တပ်ပဲညူဆိုရဲဗုဒ္ဓဇီတီတော့တစုရှိတယ်ဆိုတာပြတ်တပယ်လာစွာတရှိပါတယ်မြမဘောဟာရာမှာနော်ဇီတီတော်တွေဖျားနဲ့ပတ်သက်ပြီးသုံးနှုတ်ရတဲ့စကားလုံးနေဆိုလို့ရှိလို့ရှိရင်အဲတပယ်တယ်ဆိုတဲ့စကားလုံးကိုသုံးနှုတ်ရပါတယ်နော်တပယ်တယ်ဆိုတာဟာတင့်တယ်တာကြီးညိုစရာကောင်းတယ်ဆိုတဲ့အဓိပ္ပာယ်သဘောကိုဆောက်ပါတယ်နော်ကလေးလေးတို့အဲ့တော့ဖျားနဲ့ပတ်သက်တဲ့ဝေါ်ဟာရာတွေကိုကိုကမြမစကားမှာရွေးချယ်သုံးနှုတ်တော့မယ်ဆိုလို့ရှိလို့ရှိရင်တပယ်လှတယ်လို့ပဲသုံးနှုတ်ရပါတယ်နော်မြမဝဟာရရဲ့အသုံးနှုံးလေးတွေကိုလေ့လာထားပါတော့ကလေးလေးတို့အဲ့ဒါမှာစကားပြောတဲ့အခါကြလို့ရှိရင်ဒီတစ်ပါးနားခံလွယ်ပြီးနားခံတာတဲ့နဝင်ချွေတဲ့စကားလုံးလေးတွေကိုကရွေးချယ်ပြီးသုံးနှုံးတတ်ပါပါเนาะအဲ့တော့စကားဆိုတာဟာလေရင်ကျေးရတယ်ချွတ်ချွတ်တတ်တာပြောဆိုတတ်ရတယ်လေဒါเนาะချွတ်ချွတ်တတ်တာပြောဆိုတတ်ဖို့တော့ဆိုရင်အသုံးနှုံးလေးတွေမှန်အောင်သုံးတန်းမှချွတ်ချွတ်တတ်တာဒီတစ်ပါးနားထဲမှာမခါပဲရဟုတ်ပြီเนาะအဲ့တော့ဇီးဒီတွေဖျားရည်နဲ့ပတ်သက်လို့ရှိရင်တပ်ပဲတယ်ဆိုတော့သုံးနှုံးလေးကိုသုံးနှုံးရမယ်ဆိုတာကိုမှတ်ထားပြီပါเนาะကဲအဲ့ဒါဆိုရင်ဆက်ကြည့်ကြမယ်เนาะဟောဒီမှာကြည့်ပါအောင်เนาะခလေးလေးတို့ဒါကလေဒီပုံလေးကိုမြင်လားမသိဘူးเนาะဒီမှာဒီပုံလေးကိုမြင်တယ်เนาะဒီပုံလေးကိုအဲ့တော့ဇီးပြူကျွန်းကျေးရွာရဲ့အရှိတောင်ဘက်မှာဆိုလို့ရှိရင်ပေါ့เนา
တတန်းရာကျော်ရှိတယ်တဲ့ကောက်ကိုပင်တပင်ရှိတယ်တဲ့ဒီကောက်ကိုပင်မှာကလေးလေးတို့ဟုတ်ပြီနော်အခုဒီမှာဒီချေတိုင်းဓာတ်ပုံလေးပြထားတယ်ကောက်ကိုပင်မှာဟုတ်ပြီနော်အဲ့ဒီကောက်ကိုပင်ကြီးရဲ့တတန်းဟာလေနှစ်ပေါင်းရာကျော်ရှိပါတယ်နော်ကလေးလေးတို့ကြီးပဲအဲ့တော့အကယ်၍မြတ်ဘုရားလေညောင်တော်မျိုးနဲ့အတွင်းကဈေးပြူကျွန်းကြီးပါဘုရားတွားရောက်လက်ပတ်ခဲ့လို့ရောက်ခဲ့တယ်ဆိုလို့ရှိလို့ရှိရင်လေအဲ့တော့ရွာရဲ့အရှိတောင်ဘက်မှာကုတ်ကိုပင်တပင်ရှိရဲ့အဲ့ဒီအပင်ကြီးကတက်တန်းရာကျော်ရှိတဲ့အပင်ကြီးဆိုတာမှတ်ပြီးခလေးလေးတို့ကိုယ်တိုင်တွားပြီးတော့ကြည့်ခဲ့ပါနော်အဲ့တော့ရောက်ခဲ့တဲ့အခါကျလို့ရှိလို့ရှိရင်တော့ဈေးပြူကျွန်းကြီးရွာကိုရောက်ခဲ့လို့ရှိရင်ကုတ်ကိုပင်ကြီးကိုတော့သိချာတွားကြည့်ပါနော်အော်ရွာရဲ့ဒီဘက်မှာအဝေးပြေးလမ်းမကြီးရဲ့တောင်ဘက်မှာတော့အဲ့တီတီမင်္ဂလာဘုန်းတော်ကြီးကြောင်းရှိရလို့ပြောတယ်။ငါသွားကြည့်ရုံမယ်ဆိုပြီးတော့လေကိုရိုင်းစားထဲမှာပါတဲ့ဟာတွေကမှန်လားမှားလားဆိုတာကိုကိုရိုင်းသွားကြည့်ပြပါနော်။အေးအဲ့ဒါဆိုရင်အဲ့ဒီခုနရာကျော်ရှိတဲ့ကုတ်ကိုပင်ကြီးရလေဆိုရင်အဲ့ဒီကုတ်ကိုပင်ကြီးမှာဆိုအပင်ကြီးရဲ့အောက်မှာဆိုရွာရဲ့ဒီလိုပေါ့နော်ပွဲတော်တွေဘာတွေကိုကျင်းပလေးရှိတယ်ကလေးလေးတို့အဲ့တော့ကျေးရွာမှာကျင်းပလေးရှိတဲ့ပွဲတော်တွေဆိုလို့ရှိရင်အဲ့ဒီကုတ်ကိုပင်ကြီးရဲ့အောက်မှာနှစ်ဆင်ကျင်းပလေးရှိတယ်ဒါဒီကုတ်ကိုပင်ကြီးဟာဆိုလို့ရှိရင်ဒီဈေးပြူကျွန်းကျေးရွာရဲ့ထင်ရှားတဲ့နေရာတစ်ခုလို့ပြောလို့ရတယ်သူ့တက်တန်းကနှစ်ပေါင်းရာကျော်ရှိအောင်ကလေးလေးတို့ရဲ့အဲ့တော့နှစ်ပေါင်းရာကျော်ရှိတဲ့တစ်ပင်ကြီးရဲ့အောက်မှာပွဲတော်တွေကိုနှစ်ဆင်ကျင်းပပါတယ်ဒါဟာဈေးပြူကျွန်းကျေးရွာရဲ့ထင်ရှားတဲ့နေရာတစ်ခုလို့လည်းပြောလို့ရပါတယ်เนาะဒီကုတ်ကိုပင်ကြီးရာဆိုလို့ရှိရင်အဲ့ဒါကလေကလေးလေးတို့နေရာဒေသတိုင်းမှာเนาะဈေးပြူကျွန်းကြီးရွာမှာမဟုတ်ဘူးเนาะခြေတိုက်ကဒါဟာဈေးပြူကျွန်းကြီးရွာဆိုတော့ကလေးလေးတို့ကိုဥပမာထားပြီးတော့ပြောတာဖတ်စာအုပ်ထဲကပါတဲ့တင်ကန်းစာပေါ့เนาะဒါပေမဲ့ကလေးလေးတို့ရဲ့တကယ်လက်တွေ့ဘဝထဲမှာတော့လေကလေးလေးတို့နေထိုင်ရာဝင်းကျင်တွေရဲ့ထင်ရှားတဲ့နေရာတွေထူးထူးခြားခြားနေရာလေးတွေကိုယ့်ရဲ့ရက်ွက်ထဲမှာဘယ်နေရာတွေဟာထင်ရှားတယ်ကိုယ့်ရဲ့နေတဲ့ကျေးရွာလေးမှာဘယ်နေရာတွေဟာအထိမ်းအမှတ်တစ်ခုလေးရှိတယ်ဖုံးတော်ကြီးကျောင်းတွေဘယ်လိုမျိုးရှိတယ်မူလာတန်းကျောင်းတွေပါရှိတယ်လူတွေဘယ်လောက်နေကြတယ်ဘာလူမျိုးတွေအများဆုံးနေထိုင်ကြတယ်ဟိုကကိုယ့်ကကိုယ့်ဝင်းကျင်ကိုကိုယ်ကဆက်ဆက်ပြီးလေ့လာတတ်ရမယ်နော်အဓိကကလေးလေးတို့ကိုဒီအကြောင်းအရာတွေလူမှုရေးဘာသာရပ်ကိုသင်ပေးတယ်ဆိုတာဟာကလေးလေးတို့ရဲ့ပတ်ဝန်းကျင်ကိုကလေးလေးတို့ကဂယုတစိုက်နဲ့စူဇန်လေးလာဂျင်စိတ်ဖြစ်အောင်လို့ဒီသင်ခန်းစာတွေကိုကလေးလေးတို့သင်ယူရတာဟုတ်ပြီနော်အဲ့တော့ဒီဆရာစာတွေကိုပဲထိုင်ဒီလိုမျိုးဒီချေတိုက်ပြောပြတဲ့ဟာပဲဟိုတိတိမင်္ဂလာခုံးချောင်းရှိတယ်အဲ့ဒါကောက်ကူပင်ကြီးကအကြီးကြီးရှိတယ်ဆိုပြီးကလေးလေးတို့အဲ့လောက်ကလေးနဲ့ဟိုစာပညာကိုမသင်ယူပါနဲ့နော်ကလေးလေးတို့ရဲ့လက်တွေ့ဘဝမှာကလေးလေးတို့ရဲ့အဲတကယ်နေထိုင်တဲ့ရဝန်းနေတဲ့မှာနေရာဒေသတွေပတ်ဝန်းကျင်ထဲမှာဘယ်လိုမျိုးတွေရှိတယ်ဘာတွေရှိတယ်ဘာလူမျိုးတွေနေထိုင်ကြတယ်ဘယ်လိုနေရာအထင်ကြီးရတွေရှိတယ်ဆိုတော့ကြောင့်ကလေးလေးတို့ကိုယ်တိုင်လေ့လာစူးစမ်းကြည့်ပါပြီးွားလို့ရှိရင်ကိုယ်နေထိုင်နာမှုတဲ့အခြားသူတွေနေထိုင်တဲ့နေရာဒေသတွေရောဘာတွေညာထူးထူးခြားခြားတွေရှိလဲဆိုတာကိုဆက်ဆက်ပြီးတော့လေ့လာသုံးသပ်တတ်တဲ့သူတွေဖြစ်အောင်စူးစမ်းပါနော်ပတ်ဝန်းကျင်ကိုအဓိကစူးစမ်းလေ့လာခြင်းစိတ်ရှိဖို့လိုပါတယ်အဲ့တော့လေးလာစူဇန်ခြင်စိရှိလာတဲ့ခါကျရင်ကလေးလေးတို့ပညာသင်ယူရတာမငြင်းငွေ့ဘူးဆိုတဲ့အကြောင်းကိုဒီချိန်တိုင်းကခဏခဏသင်ခန်းစာရေးတွေမှာထည့်ထည့်ပြောပါရယ်နော်စာအုပ်ထဲကစာလေးပဲသင်ရတယ်ဆိုရင်ငြင်းငွေ့ပါလိမ့်မယ်နော်စာအုပ်ထဲကဆရာမပြောတဲ့အကြောင်းအရာတွေကိုပဲထိုင်ပြီးနားထောင်နေရရင်သင်ခန်းစာတွေကိုပဲနားထောင်နေရရင်ကလေးလေးတို့ပညာသင်ယူရတာငြင်းငွေ့စရာကောင်းပါတယ်အဲ့တော့စာအုပ်ထက်ကြော်လွန်တဲ့ကိုယ့်ရဲ့ဝင်းကျင်တွေကိုလည်းစူးစမ်းလေ့လာပါမသိတဲ့အရာတွေကိုမေးပါမေးမြန်းပါဆရာမတွေကိုအဲ့တော့ရနိုင်တဲ့တည်င်းအချက်လက်တွေရနိုင်တဲ့အကြောင်းအရာတွေကိုလည်းရှာဖွေပြီးတော့လေ့လာဖတ်ရှုတဲ့အလေးချင်းကောင်းလေးကိုငငယ်လေးတည်းကပြောထောင်ထားပါလို့မှာကျင်ပါတယ်နော်ဒီချေထိုက်ကဟုတ်ပြီအဲ့ဆက်ကြည့်ကြအောင်နော်အဲ့တော့သူကပြီးတော့တော့နောက်ဘာထက်ရှိသေးလဲဆိုတော့လေဈေးပြူကျွန်းကျေးရွာရဲ့အနောက်ပိုင်းမှာကြတော့ကလေးလေးတို့ကြီးဘိုးကိန်ရေဖရာကျောင်းရှိဒါဘိုးကိန်ရေဖရာကျောင်းကြီးပြောရမယ်ဆိုလို့ရှိရင်ခရီးယန်ဘာသာဝင်တွေရဲ့ဖရာကျောင်းတစ်ကျောင်းပေါ့နော်အခုနကတိတိမင်္ဂလာဘုန်းတော်ကြီးကျောင်းဟာဆိုလို့ရှိရင်ဗုဒ္ဓဘာသာဝင်တို့ရဲ့ဘုန်းတော်ကြီးကျောင်းပါဒီအနောက်ကျေးရွာရဲ့ကျေးရွာရဲ့အနောက်ပိုင်းမှာရှိတဲ့ဘိုးကိန်ရေဖရာကျောင်းကတော့လေတဲ့နှစ်ပေါင်းရာကျော်တက်တန်းရှိတဲ့ခရီးရဖျားကြောင်တချောင်ဖြစ်ပါတယ်တဲ့ဒီဖျားကြောင်ကြီးကနှစ်ပေါင်းရာကျော်တောင်ရှိရတယ်เนาะခလေးလေးတို့တက်တန်းကဟုတ်ပြီเนาะနှစ်ပေါင်းရာကျော်ဆိုလို့ရှိရင်နှစ်တရာကျော်ပြီပေါ့ခလေးလေးတို့ရေเนาะရာကျော်ရှိတယ်ဆိုတော့ဒါဆိုလို့တော်ကြာပြီဖြစ်တဲ့ဖျားကြောင်မျိုးတောင်ပြောလို့ရပါတယ်เนาะရှိမှာတော့ခြေတိုက်ပြောခဲ့တယ်လေဈေးပြူကျွန်းကျေးရွာမှာအများဆုံးနေထိုင်ကြတာဟာကိုကိရင်လူမျိုးတွေနေထိုင်ပြီးတော့ဗုဒ္ဓဘာသာဝင်နဲ့ခရီးယန်ဘာသာကိုကိုယ်ပွဲတဲ့သူတွေအများဆုံးနေထိုင်ကြတယ်လို့ပြောခဲ့တယ်လေအဲ့တော့ဒီကိုကိရင်ဖျားเจ้าဟာဆိုလို့ရှိလို့ရှိရင်နှစ်ပေါင်းရာကျော်တက်တန်းရှိတယ်ခရီးယန်ဖျားเจ้าဆိုတာကိုတော့မှတ်သားထားပြီပါနော်
ချီရွာမှာနေထိုင်နေတဲ့ငါးပုံတစ်ပုံဟာဆိုရင်ခရီးယန်ဘာသာဝင်တွေဖြစ်ပြီးတော့ပိုကရင်မျိုးတွေဖြစ်ကြပါတယ်တဲ့ဟုတ်ပြီနော်ကရင်လူမျိုးတွေမှာပိုကရင်လူမျိုးပါနော်ကလေးလေးတို့ကဲအဲ့ဒါဆိုလို့ရှိရင်ဒါဆိုရင်ဒီချီရွာလေးမှာနေထိုင်တဲ့လူဦးရေပေါ့နော်ငါးပုံတစ်ပုံဟာဆိုလို့ရှိရင်ခရီးယန်ဘာသာဝင်တွေဆိုတာကိုသိသွားပြီအဲ့ဒီဘာသာဝင်တွေဟာပိုကရင်လူမျိုးတွေဖြစ်ကြတယ်ဆိုတာလည်းကလေးလေးတို့မှတ်သားထားပြီပါနော်哦ဒီတစ်ခါကျတော့မူလာတန်းကြောင့်ရှေ့တစ်ဘက်တုန်းကလည်းပြောခဲ့တယ်เนาะဇီးလူကျွန်းကျေးရွာမှာမူလာတန်းကြောင့်ရှိတယ်လို့ပြောခဲ့တယ်အဲ့တော့ဇီးလူကျွန်းကျေးရွာမှာရှိတယ်တဲ့ဖုံးတော်ကြီးကြောင့်အနည်းမှာတော့တဲ့ဇီးလူကျွန်းအခြေခံပညာမူလာတန်းကြောင့်ရှိပါတယ်တဲ့အဲ့တော့ကလေးလေးတို့ဒီတစ်ခါကိုမေးစရာရှိမယ်เนาะဒီတစ်ခါကြီးအဲ့ဒါဆိုလို့ရှိရင်ဇီးလူကျွန်းကျေးရွာမှာမူလာတန်းကြောင့်ပဲရှိတာလားဗောနော်လယ်တန်းကြောင့်နေထက်တန်းကြောင့်နေမရှိဘူးလားဆက်ပြောပြမယ်เนาะခဏလေးတိခတ်ပြီးနားထောင်ပေးပါအဲ့တော့မူလာတန်းချောင်းပဲရှိတာလားဆိုပြီးတော့လဲစဉ်းစားစကားရောက်ပါစဉ်းစားနိုင်ပါဘာလို့လဲဆိုတော့ကလေးလေးတို့ရဲ့ဖတ်စာအောင်နေမှာသူကအခြေခံညာမူလာတန်းချောင်းရဲ့ပုံလေးပဲပြထားတာဟုတ်ဒီချောင်းလေးဟာဆိုလို့ရှိရင်လေဇီးပြူဂျွန်းကျေးရွာရဲ့အခြေခံပညာမူလာတန်းချောင်းလေးပါเนาะအဲ့တော့ဖုံးတော်ကြီးချောင်းသားမှာရှိတယ်ကလေးလေးတို့အဲ့တော့ဒါပေမဲ့သူကဒီချောင်းလေးရဲ့ထူးခြားချက်ကဘာလဲဆိုလို့ရှိရင်ပိုကရင်ဘာသာစကားကိုလည်းသင်ယူနိုင်တယ်ကလေးလေးတို့ဟုတ်ပြီနော်ဒါပေမဲ့ကိုကအလယ်မူလာတန်းကြောင်းပြီးသွားလို့အလယ်တန်းနဲ့အထက်တန်းပညာကိုဆက်လက်သင်ယူမယ်ဆိုလို့ရှိရင်တော့ရွာရဲ့အနီးမှာရှိတဲ့စားမလောက်ကျေးရွာကိုသွားပြီးတော့မှသင်ကြားကြရတယ်ဇီးလူကျွန်းကျေးရွာမှာအလယ်တန်းကြောင်းနဲ့အထက်တန်းကြောင်းမရှိသေးပါဘူးနော်ခလေးလေးတို့အဲ့တော့ဟိုကိုကမူလာတန်းလေးပြီးသွားပြီဆိုလို့ရှိရင်အလယ်တန်းကြောင်းလူကြီးကျောင်းသားကြီးတွေဖြစ်ပြီးစာဆက်သင်ရတော့မယ်ဇီးလူကျွန်းကျေးရွာခလေးလေးတွေကပညာဆက်လက်သင်ယူမယ်ဆိုလို့ရှိရင်ဇီးလူကျွန်းကျေးရွာမှာဟာအလယ်တန်းကြောင်းနဲ့အထက်တန်းကြောင်းမရှိတဲ့အတွက်ကြောင့်မို့လို့သူတို့ရဲ့အနီးနားပတ်ဝန်းကျင်မှာရှိတဲ့စားမလောက်ကျေးရွာကမာသွားပြီးတော့အလေတန်းပညာနဲ့အထက်တန်းပညာကိုသင်ယူကြရပါတယ်တဲ့ဟုတ်ပြီနော်ဒါပေမဲ့ဒီကျောင်းလေးရဲ့ထူးခြားချက်ကတော့ပိုးကရင်ဘာသာစကားကိုလည်းသင်ယူနိုင်ပါတယ်တဲ့ဒီကျောင်းလေးမှာဟုတ်ပြီနော်ကဲအဲ့ဒါဆိုရှင်အဲ့ဒါဆိုကလေးလေးတို့မှတ်ထားရမှာကဇီးပြူကျွန်းကျေးရွာမှာမူလာတန်းကျောင်းပဲရှိတယ်အလေတန်းကျောင်းနဲ့ထက်တန်းကျောင်းမရှိဘူးအလေတန်းနဲ့အထက်တန်းပညာကိုဆက်လက်သင်ယူမယ်ဆိုလို့ရှိရင်တော့ရွာရဲ့အနီးနားဖြစ်တဲ့စားမလောက်ကျေးရွာကိုသွားပြီးတော့သင်ယူကြရတယ်ဆိုတာကိုမှတ်သားထားရမယ်နော်အဲ့တော့ရွာမှာတော့လေတဲ့မူလာတန်းချောင်းလေးရှိတယ်ဒါရှေ့မှာပြောခဲ့တယ်နော်မူလာတန်းချောင်းလေးရှိတယ်ကျေးလက်ဆေးကန်းလေးရှိတယ်စာကြီးတိုင်းနဲ့အုတ်ချုပ်ရည်မှုရုံလေးရှိကြတယ်လေဒါပေမဲ့ကျမ်းမာရေးအတွက်အထူးပူတာဖို့လိုလာပြီဆိုလို့ရှိလို့ရှိရင်တော့ဒီကျေးရွာဆေးကန်းလေးနဲ့မပြီးတော့ဘူးကလေးလေးတို့သူကဘယ်ဟိုသွားရလဲဆိုတော့စားမလောက်ကျေးရွာကိုသွားပြီးတော့အကုတ်အားထားပြပါဟုတ်ပြီနော်ဒါဆိုလို့ရှိရင်ကလေးလေးတို့စဉ်းစားကြည့်နော်အဲ့တော့ဇီးရွညွန်ကျေးရွာလေးဟာကျေးလက်ဆေးကန်းတော့ရှိပါတယ်ဒါပေမဲ့ကျမ်းမာရေးအထူးပူတာဖို့လိုလာဆိုစားမလောက်ကိုသွားရတယ်ဟုတ်တယ်နော်ပြီးတော့မူလာတန်းအကြောင်းလေးပဲရှိတယ်အလယ်တန်းပညာနဲ့အထက်တန်းပညာသင်ယူဖို့ဆိုလို့ရှိရင်စမ်းမလောက်ကျေးရွာမှာသွားပြီးတော့သင်ယူကြရတယ်ဟုတ်တယ်နော်ဒါဆိုလို့ရှိရင်တရွာနဲ့တရွာမှာဘယ်နေရွာဟာပို့ပြီးတော့ရွာကြီးတယ်ဒါမှမဟုတ်ဘယ်နေရွာဘယ်ရွာဟာပို့ပြီးတော့အဲပြည့်စုံတဲ့အလယ်တန်းအကြောင်းလေးရှိရအထက်တန်းအကြောင်းလေးရှိရဇီးလူကျွန်းကျေးရွာလေးကတော့မူလာတန်းအကြောင်းလေးပဲရှိသေးတယ်ဟောကျမ်းမာရေးအတွက်ဆိုလို့ရှိရင် तू ကရိုးရိုးအထူးကူတာဖို့ဆိုလို့ရှိရင်တော့စမ်းမလောက်ကိုသွားရတယ်သူရှိမှကုလို့မရဘူးဆိုတော့ကလေးလေးတို့နေရာဒေသပတ်ဝန်းကျင်တွေကိုချင့်ချိန်နှိုင်းဆပြီးတော့ဘယ်နေရာဒေသတွေကတော့ဘလို့ဖွံ့ဖြိုးမှုရှိနေတယ်ဘယ်နေရာဒေသကတော့ဖွံ့ဖြိုးဖို့လိုသေးတယ်ဆိုတဲ့ဟာလေးတွေကိုကလေးလေးတို့လေ့လာတဲ့ပညာတွေကလည်းသုံးသပ်လို့ရပါတယ်เนาะကလေးလေးတို့အဲ့တော့ကိုယ့်ရဲ့ဝန်းကျင်တွေကိုလည်းရှင်းလိုက်ကအဲ့လိုပဲသုံးသပ်စေချင်ပါတယ်เนาะတခြားနေရာဒေသတွေမှာတော့ဒါတွေရှိနေပြီငါတို့နေထိုင်တဲ့နေရာလေးမှာတော့ဒါတွေမရှိသေးဘူးအဲ့တော့ဒီဟာမျိုးတွေရှိအောင်ငါတို့ဝန်းကျင်လေးကိုကောက်အောင်ငါတို့ဝန်းကျင်လေးကိုပို့စားရလှပအောင်လုပ်ဖို့အတွက်ငါတို့တွေဘယ်လိုလုပ်ရမလဲဆိုတာဟာဒါဟာလူသားတိုင်းတွေးရမယ့်အတွေးပါเนาะကလေးလေးတို့ကလေးလေးတို့လက်ရှိပညာသင်ယူရဲဆိုတာဟာကလေးလေးတို့ဝန်းကျင်ကိုအကျိုးပြုဖို့အတွက်ပညာတင်ယူကြတာလေအဲ့တော့ဝင်းကျင်ကိုအကျိုးပြုခြင်းတဲ့သူတွေဟာဝင်းကျင်ကောင်းအောင်ဘယ်လိုနေထိုင်ရမလဲဘယ်လိုကောင်းမွန်အောင်ဝင်းကျင်ကိုတည်ဆောက်ရမလဲဆိုတာကိုအမြဲတမ်းစဉ်းစားလေးရှိပါတယ်စဉ်းစားတတ်ပါတယ်ကလေးလေးတို့လည်းအဲ့လိုကိုယ့်ရဲ့ဝင်းကျင်ကောင်းအောင်စဉ်းစားတတ်တဲ့အလေးကျင်ကောင်းလေးတွေကိုဒီဘာသာရပ်ကိုတင်ယူတဲ့အခါတိုင်းမှာအဲ့ဒီစိတ်ကလေးတွေကိုပြိုးထောင်သွားပါလို့မှတ်ခြင်းပါတယ်နော်ဒီချေတိုက်တာကြာဆိုရင်ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲနော်နောက်တစ်ပတ်ကြာလို့ရှိရင်တော့ဇီးလူကျွန်းကျေးရွာရဲ့ไซบิโอเอလုပ်ငန်းတွေအကြောင်းကိုရဲ့ခြေထိုက်ကဆက်ပြီးတော့ပြောပြတော့ဒီတစ်ပတ်ထဲမှာတော့ကလေးလေးတို့အပိုင်းတွေတင်ယူပါပါဗောနော်အဲ့တော့ဇီးပြူယွန်ကျေးရွာရဲ့တောက်ကြနေကြလို့ရှိရင်ဇီးပြူယွန်ကျေးရွာမှာရှိတဲ့ไซบิโอเอလုပ်ငန်းတွေအကြောင်းကိုဆက်လက်တင်ယူကြမယ်နော်ကလေးလေးတို့အဲ့ဆိုရင်ခြေထိုက်ရဲ့တင်ခန်းစာလေးကတော့ဒီနေ့ဒီလောက်ပါပဲကလေးလေးတို့တွေပညာတင်ယူတဲ့နေရာမှာဉာဏ်ပညာတွေထူးချွန်ထက်မြက်ကြပါစေနော်